မင်္ဂလာပါရှင်ကျမကတော့တင်ဆက်သွားရေးစေပါဒီကနေ့မှာတော့ကျွန်ဘက်စစ်ကောင်စီဘုံမမိုဟင်ကအန်ယူဂျီကိုစင်ကာရဲဆိုတာစေတန်းစေကကြဘုံမတရင်တော့တစင်ဦးကိုအန်ယူဂျီအမေရိကန်ကပေးတဲ့ကွင်းရပူစစ်လေးပုံးနဲ့မယိုင်းထွားကြနေကြောင်းဒါကြောင့်အန်ယူဂျီအစင်လောက်ကိုလကောင်းနေတဲ့စင်ကာရဲဆိုကလေလုံးထွားနေကြကြောင်းဘုံမမိုဟင်ကိုကိုမဲ့ဘမိုးကပပစဆက်နေချလာမြောင်းထားတဲ့တဲ့ရင်တင်တိုင်း
ူတွေကလောင်ပြောင်နေကြတဲ့ဆိုတဲ့သတင်းနဲ့ကလေးမျိုးနဲ့ပေါကုံကြီးရွာအနီးစစ်ကြောင်းမိုင်းဆွဲခံရမှုမှလည်းစစ်သား20နီးပါးတိဆုံမှုအတွင်ဆဖီဆွဲရတာဝါသနာပါသူပူကြီးတင်ကျော်ထွေပါတိဆုံသွားခဲ့ရတဲ့ဆိုတဲ့သတင်းတို့ကိုတင်ဆက်ပေးပါရစေရှင်။ဘောမမိုးရင်က၎င်းအနေနဲ့အန်ယူဂျီကိုစင်ခေါ်ကြ။ဘာလို့စင်ခေါ်ရသလဲဆိုရင်လည်းအန်ယူဂျီ PDL လောက်မယိုင်စုပ်ပြက်အောက်တန်းကြအနူဝဲဆွဲပြီးတော့ရုံးမကောက်ချစ်တဲ့အင်အားစုမျိုးမြန်မာသမိုင်းမှာတစ်ခါမှမပေါ်သေးကြောင်း၎င်းရဲ့ပထွေဇော်မဲလုံးလေးတန်းနဲ့တစ်ထပ်သေးကြအောင်ပြောဆိုထားပြီးအန်ယူဂျီဟာလည်းနိုင်ငံရေးဒီအဝီစီကြိုကန်နေကြောင်းအန်ယူဂျီကြောက်ဆုံးမှစူကားပေါ်တော်တော်နဲ့ပြောဆိုထားတာပဲဖြစ်ပါတယ်။ဆက်လက်ပြီးအန်ယူဂျီဟာလည်းအမေရိကန်အာကိုနဲ့အမေရိကန်ကပေးတဲ့လက်ဖက်ရည်ပိုးကွင်ရဖို့နဲ့လူပါဝါနေတာဖြစ်ကြောင်းအဲ့ဒီပတ်သက်နေမရတော့တဲ့တနေ့ပွဲပြီးသွားမှဖြစ်ကြောင်းပြပါအော်စာကန်အဖွဲ့အစည်းကအနိုင်ရသွားတယ်ဆိုတာမြန်မာသမိုင်းတရှောင်းမှမရှိကြောင်းစေတန်စေကကြာကြံဘက်စစ်ကောင်စီတရင်တော့တစင်ဦးကိုတိတ်ချရှင်းပြနေခဲ့တာကြောင့်ဒီတရင်နဲ့ပတ်သက်ပြီးကိုမဲပင်မိုးကအန်ယူဂျီကိုစိန်ခေါ်ရဲဆိုလို့ဘသူများလဲပေါ့စပိန်ကိုစီရွှဲနေအောင်လိန်လက်ဘင်းမှာကြောင်းချာသေးကြီးဆွဲကိုအင်းကြီးကြီးဝတ်ပြီးမြောက်ဝတီမှာအင်တာဗျူးနေတဲ့ကောင်ဖြစ်နေပါလေရောစစ်တပ်ကရက်ဆက်လို့နိုင်ငံသားခုတ်လုံခွင့်ပေးပါဆိုပြီးအမေရိကန်သွားဖို့ထိုင်းဒုက္ခသည်စကမ်းမှာတန်းစီဒုက္ခသည်ခံပြီးအမေရိကန်နိုင်ငံသားဖြစ်သွားတော့တက္ကစီမောင်းရတဲ့ဒရိုက်ဘာကြီးပေါ့ပြီးလက်လို့ထမင်းစာရေးတော့ပြောရင်တော့ပိပိတတမပြောနိုင်နဲ့တတွေးအမီတန်ဆင်တဲ့ DSC ပြုတ် credit card နဲ့အကျွေးတွေယူပြီးပြန်မဆန်နိုင်တော့မြမပြီးပြန်ရောက်လာတယ်သူ့ကိုသူဆရာဆိုတာပါဇက်ကမချဘူးအမေရိကနေတော့ငါဒါမျိုးပဲဝယ်နိုင်မှာမလဲအခုတော့ကုန်နဲ့ပုတ်ဖနက်နဲ့အကြောင်းချာတကြီးချိန်လို့ပေါ့ NUG ကိုစိန်ခေါ်တဲ့တဲ့ဘလို့စိန်ခေါ်တာလဲဆိုတော့ကရင်ရောက်ပုံပြီးခေါ်နေတာဆိုကဘောမမိုးရင်ကိုလောင်ပြောင်းထတာပဲဖြစ်ပါတယ်ဆက်လက်ပြီးဂျမန်စစ်ကောင်စီကပြင်ခိုင်တင်းသားကြီးမျိုးကညောင်မင်းကွင်းရွာအရှိဘက်ကန်းနဲ့အနောက်ဘက်ကန်းတို့မှာမေလ28ရက်နေ့နဲ့ပိုင်းကပြည်သူများတော်လိုင်းကိုအထင်မြင်လွှဲမသွားစေရန်စစ်ကောင်စီဝါရပြန်လက်ကမ်းစာဆောင်တွေကိုတိတိဆိတ်လက်လံဖြန့်ဝေခဲ့ကြောင်းဒေသခံတွေထံကသိရပါဗျ။အဆိုပါစစ်ကောင်စီဝါရပြန်လက်ကမ်းစာဆောင်တွေထဲမှာလည်းလက်ရှိနေဦးတော်လိုင်းကိုစစ်ကောင်စီကမဟုတ်မမှန်ရေးသားထားတဲ့အကြောင်းအရာတွေအပြင် PDF ရဲဘော်လေးတွေနဲ့မပန်ဆော်လွေပုံတွေကိုရှင်းတွဲဖော်ပြကပြည်သူများအကြအထင်မြင်လွှဲမအောင်ဝင်ကားခဲ့တယ်လို့လည်းသိရပါဗျ။ပြည်သူကောက်ွယ်တပ်ဖွဲ့တွေကိုစိန်ခေါ်ထားတဲ့တရရင်ထွက်ခဲ့ကြွေးကြော်စာတွေအပြင်တခြားသောဒေါ်လာရင်းကိုလောက်ချံရေးသားထားတဲ့အကြောင်းအရာတွေပါဝင်ခြင်းဖြစ်ပြီးယခုကဲ့သို့ဂျီယွာအတွင်လိုက်လံပြန်ဝင်နေကြောင်းပြည်သူ့ကောက်ွေးတပ်ဖွဲ့ကတရင်ရရှိခဲ့တာကြောင့်တောရောက်တက်ခံရန်ပြုလုပ်စဉ်ညောင်မင်းကွင်းအခြေစိုက်စစ်ကောင်စီတရင်961ထဲကိုပြေးဝင်သွားကြောင်းသိရပါတယ်။ဒီတရင်နဲ့ပတ်သက်ပြီးမပန်ဆလုကအောင်မဲငါလေးက MRTV မြောက်ဝတီမှာမင်းသမီးဖြစ်နေုံနဲ့မကကျဲလက်တောရွာတွေကတတိုင်တွေအထီပါပေါရောက်နေချက်ကိုရင်ရှိမှခုံစုပ်လေးနဲ့ခြေချိတ်ထိုင်နေတဲ့ပုံတော့တလူထိုင်ကြရင်ဆိုပဲအာနာမသိငင်ကမထိုင်မှုဘူးဆိုတော့ဖလေယာတစ်ခုမှတည်းနှစ်ပုံတော့တုံးထားတာနောက်တစ်ပုံကအာနာမသိငင်2019လောက်ကပုံကြီးကြည်လေလှုပ်ကြပါထောင်စားရရဲ့လူပြက်တာလှုပ်နေတာရဲလဲမရဲရဘူးကြိတ်ကြည်ညိုနေရင်ထိုင်ကြတော့ကြလေကုတို့ရတာပေါ့ဆိုကစစ်ကောင်စီကိုလောင်ပြောင်းထားကယခုလိုချမ်ဘက်စစ်တပ်ကလိုက်လံစီယုံနေရနဲ့ပတ်သက်ပြီးတော့လဲစစ်သားတွေစီရီယံလှုပ်လာဖို့တော်လိုင်းရေးဘက်ချမ်းကစာရီကက်စာရီဂျေဘီစီယုံနေအခုသူတို့က PDF တွေသူတို့စီလိုက်ရင်ဘလောက်ဆိုပြီးတော့ပြန်စီယုံနေရပြီတော်လိုင်းအဆောင်မှာတော့ငါအင်တာနက်တွေဖျက်ပစ်တယ်တော်လိုင်းသမားတွေကပြည်သူတွေကိုလှုံ့ဆော်ဖို့စာရီဓာတ်တိုင်မှာလိုက်ကြကြတယ်အခုပြည်သူတွေကသူတို့ကိုအင်တာနက်မဖျက်နိုင်ပေမဲ့သူတို့ရဲ့ဝါရဖြန့်ရန်နေရာတွေကို point cost နဲ့ဖျက်ထောက်ထားကြလို့အခုသူတို့ကဓာတ်တိုင်မှာဝါရဖြန့်စာရီလိုက်ကြနေရပြီ2021တော်လိုင်းမှာစားကစားလို့သမားတော်လိုင်းဘက်ကလှုပ်ပြီးသားအကွက်တွေကိုလိုက်လုံနေရတဲ့အခြေအနေငါတို့ကအမြဲအခြေတလန်စော်နေတယ်နင်တို့ကနောက်လိုက်တွေနင်တို့ကအရှုံးသမားတွေအနာသိမ့်လိုက်တာတည်င်းစာနှစ်ဆောင်နဲ့ရုပ်တန်တိုင်းနှစ်လိုင်းပဲရသွားတဲ့ကောင်တွေကရတဲ့ဟောင်းတော့အတုံးမချနိုင်မဲဓာတ်တိုင်အားကိုနေရတာမရှိဘူးလားဝါဟာဟာဆိုကပိုဆိုပတ်ဆက်နေထားတာပဲဖြစ်ပါတယ်ထမှန်ပြီးနောက်ထပ်တည်င်းထူရှယ်လီကတော့စကိုင်းတိုင်းကလေးမျိုးနယ်တောင်ပိုင်းပောက်ကုံကြီးရွာနေစစ်ကြောင်းမိုင်းဆွဲခံရမှုကြောင့်စစ်သား20နီးပါးတေဆုံးမှုနဲ့ဆဖီဆွဲရတာနှစ်သက်သူပိုကြီးတင်ကျော်ထွေပါတေဆုံးသွားခဲ့ကြောင်းသိရှိရပါတယ်မေလ29ရက်နေ့နနက်၈နာရီကျော်ခန့်အချိန်ကလေးမျိုးတောင်ပိုင်းကိုထွက်ခွာလာတဲ့အင်အား80ခန့်မှာအကြံဘက်စစ်တပ်စစ်ကြောင်းကိုပောက်ကွန်ကျွာအနီးကဒေါ်လိုင်းအင်အားစုတွေကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သား20ဦးနေပါတည်ဆုံခဲ့ကြောင်းမိုင်းထီတဲ့စစ်ကြောင်းကလည်းကလေးမျိုးကိုပြန်လဲဆုတ်ခွာလာစဉ်မွန်လယ်12နာရီခန့်မှာဒေါ်လိုင်းတပ်ဖွဲ့တွေကထမံမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သားများထိခိုက်သေးဆုံးမှုများပြားကြောင်း
ဒီဆုံးသူတွေရဲ့ဘူဂျီတင်ကျော်တွေပါဝင်သွားခြင်းဖြစ်တယ်လို့သိရပါတယ်။ဘူဂျီတင်ကျော်တွေဟာစစ်တပ်တို့အပတ်စဉ်50ကျောင်းစဉ်ဖြစ်ပြီးရန်ကုန်ပဟန်းစာတိဖြစ်ကြောင်း၎င်းကလည်းဆဖီဆွေရာနဲ့တက်သူတို့ဖြစ်ပြီးယခုခါမှာတော့အနောက်မြောက်တိုင်းစစ်ဌာနချုပ်တာဝန်ကျနေစဉ်မိုင်းဆွေခံရပြီးတည်ဆုံးခဲ့ပြီးဖြစ်ကြောင်းသိရှိရပါတယ်။ဒီသတင်းကြောင့်ရလေးတွေကတော့ဒီမှာရင်ပ